ကျမဒီနှစ်စွန်လမှာခေါင်းဆောင်တယောက်ဖြစ်စပြီးအစီခံခဲ့တယ်။မယုံကြည်သူတွေနဲ့အန်တီခရစ်တီကိုအသင်းတော်ကနေရှင်းထုတ်ပြဖို့ဖျားအိမ်တော်ကလုပ်တဲ့အလုပ်စီစဉ်တချို့ကျမဆက်လုပ်နေခဲ့တယ်။ဒါမှဖျားရွေးချယ်ထားတဲ့သူတွေတာဝန်ထမ်းဖို့ဖျားမှုတော်ကြုံဖို့တမတရားရှာဖို့ပိုးစင်ပြေမှာ။အေး။တခြားအသင်းတော်ခေါင်းဆောင်တွေနဲ့အတူကျမဆက်လုပ်ခဲ့တယ်။အရေးကြီးတဲ့ပြဿနာတစ်ခုတီးတန့်ရှိနေတဲ့အသင်းတော်တစ်ခုရှိတယ်။မယုံကြည်သူတချို့ကအသင်းတော်တတ်တာကိုလုံးဝရှုပ်ထွေးအောင်ပြုလုပ်ခဲ့ပြီးดาวฉะชินဖြည့်ရှင်မို့အထက်ခေါင်းဆောင်တယောက်ကကျမကိုပြောတယ်တိတ်မကြခင်မှာပဲ तू อ่ะဒါနဲ့ပတ်သက်ပြီးကျမကိုထပ်ဆက်သွယ်မေးမြန်းတယ်ကျမကအချိန်မျိုးအကဲဖြတ်လို့မပြီးသေးတော့အသေးချာမပြောနိုင်ခဲ့ဘူးပြတနာကိုအ мян ဖြည့်ရှင်မထားတာကိုမြင်ရတော့ခေါင်းဆောင်ကစိတ်လောပြီးကျမကိုတော်တော်ကြင်ကြင်တန်းတန်းပြောတယ်ကျမတာဝန်မှာပြီးမြောက်တာနဲ့ပတ်သက်ပြီး तू อ่ะတိတ်မကြနဲ့တောင်မြင်ရတော့ကျမစိုးရိမ်သွားတယ်ဒီအလုပ်ကိုလုပ်ဖို့အတွက်ကျမအစွမ်းစားနဲလွန်နေတယ်လို့ तू ထင်သွားမလားပေါ့အချိန်ဖြုံးလို့မဖြစ်ဘူး तू စိတ်မပြည့်အောင်ပြဿနာကိုတာဝန်ယူရမယ်လို့ကျမစဉ်းစားမိလိုက်တယ်ကျမလည်းဒီလိုအခြေအနေဖြစ်ခဲ့တယ်ကျမတာဝန်မှာဘာလို့မှမပြီးမြောက်တဲ့အခါကျမကြောင့်ခေါင်းဆောင်တွေအမြင်မကြည်မအောင်ကြောက်ခဲ့တယ်ဒါကြောင့်ကျမပေါ့သူတို့ရဲ့အမြင်မှာကျမနာမည်ကိုအဖတ်ဆဲဖို့တခုခုအမြန်ဆုံးပြီးအောင်လှုပ်ချင်ခဲ့တယ်ဟုတ်တယ်ကျမအမြန်ပြီးအောင်လှုပ်ချင်ခဲ့ပေမဲ့အဲ့ဒီအသင်းတော်မှာရှုပ်ထွေးတဲ့ခြေနေဖြစ်နေတာခေါင်းဆောင်တွေကိုအခုမှတင်မြောက်ထားတာလीအသင်းတော်မှာရှိတဲ့လူတိုင်းကိုကောက်ကောက်မသိဘူးဒါကြောင့်စုံစမ်းစစ်ဆေးမှုကနှေးနေတယ်နောက်တော့အထက်ပိုင်းခေါင်းဆောင်ကကျမကိုတိုးတက်မှုနဲ့ပတ်သက်ပြီးထတ်မိတယ်မပြီးသေးဘူးဆိုတာသိတော့အချိန်ဆွဲနေလို့ဆိုပြီးကျမဝေဖန်နေမယုံကြည်သူတွေကိုမထုတ်ပေးရသေးလို့အသင်းတော်အသက်တာဖျို့ဖျဲဖြစ်နေတုံးပဲဒါကြောင့်ဒါကိုတာဝန်ယူဖြေရှင်းဖို့ကျမကိုထပ်ပြီးတိုက်တွန်းတယ်ဝေဖန်ခံရပြီးနောက်မှာကျမကိုယ်တိုင်ပြဿနာကိုအလေးနဲ့မစင်ကျင်ခဲ့ပဲဒါပေမဲ့အခြေအနေကိုပဲပြောင်းချင်ခဲ့တယ်ခေါင်းဆောင်ကအသင်းတော်ရဲ့ပြဿနာပေါ်တကယ်ကိုအာရုံစိုက်နေအောင်ကျမမြင်ရတယ်ဒါဆိုဒါကိုကင်တွယ်ဖို့အရန်ကြာနေရင် तू ကျမကိုဘယ်လိုထင်မလဲပေါ့ဒီအလုပ်လေးကိုတော့မစီမံနိုင်ဘူးဆိုတော့ကျမအစွမ်းစနေပြီးလက်တွေ့အလုပ်ကိုမလုပ်နိုင်ဘူးလို့ तू ထင်မှလားပေါ့ကျမသူ့ကိုကောင်းကောင်းလုပ်ပြချင်ခဲ့တယ်။ကျမတကယ်အလုပ်ကိုလုပ်နိုင်နေဆိုတာပြချင်ခဲ့တယ်။အဲ့ဒါနဲ့အဲ့ဒီအသင်းတော်ပေါ်မှာကျမရဲ့အချိန်နဲ့အင်အားရှိသမျှစိုက်ထုတ်ခဲ့တယ်။ခေါင်းဆောင်နေနဲ့နောက်ဆက်တွဲအလုပ်လုပ်ပြီးလမ်းညွှန်ပေးတယ်။အခြေအနေကိုကောင်းကောင်းသိတဲ့အသင်းသားတွေကိုကျမကိုယ်တိုင်သွားပြီးစကားပြောတယ်။ဒါပေမဲ့လူတွေကိုရှင်းထုတ်ဖို့တခြားအသင်းတော်တွေဘာလုပ်နေတယ်ဆိုတာကျမသိထားရအောင်မလုပ်တော့ဘူး။တမန်ကရှန်ကသူတို့အမြန်စစ်ဆေးလိုက်တယ်။တရက်မှဖေရှားဖို့လိုတဲ့လူတချို့သူတို့အတင်းတော်မှာရှိတယ်လို့ပြောထားတဲ့စာတစောင်အမကျန်းစီကနေရတယ်။စာကိုကျမဖြတ်ခနဲကြည့်လိုက်ပြီးတိတ်မစင်းစားခဲ့ဘူး။ဒီအကြောင်းကိုသူတို့ဆွေးနွေးပြီးတာဝန်ယူဖြေရှင်းနိုင်တယ်။ကျမစီကိုပြန်တင်ပြနိုင်တာပဲလို့ကျမတွက်လိုက်တယ်။ကျမအဲ့ဒီပြဿနာဖြစ်နေတဲ့အတင်းတော်နဲ့ကျမအလုပ်ပြီးပြီလို့ခေါင်းဆောင်စီကိုပြန်ပြီးမတင်ပြနိုင်မှာကိုပဲစိတ်ပူနေခဲ့တယ်။အမကျန်းကကျမစီကိုစာထက်ရေးတယ်တွယ်ဘက်အမှုဆောင်တချို့နဲ့သူဆွေးနွေးခဲ့ပြီးဘသူတွေကိုဖယ်ရှားရမယ်ဆိုတာဆုံးဖြတ်ပြီးပြီတဲ့နာမည်တချို့လည်းပို့လိုက်တယ်။စည်ရင်မှာပါတဲ့ဘသူ့မှာကျမမသိဘူး။အခြေအနေရဲ့အသေးစိတ်အချက်တွေကိုနက်နက်ကြွကြွမလေ့လာပဲကျမအတီးပြူလက်ခံပေးလိုက်တယ်။အဲ့ဒီတခြားအသင်းတော်နဲ့ပဲကျမအလုံးရှုံနေခဲ့တယ်။တရက်မှာအထက်ခေါင်းဆောင်ကရောက်လာပြီးအကိုဝမ်ကဘာကြောင့်အထုတ်ခံရတာလဲဆိုပြီးမေးတယ်။သူကတရားမျှတပြီးဖျားအိမ်တော်အလုပ်ကိုထိမ့်သိမ့်တဲ့လူကောင်းတယောက်ပါသူတောင်းဝန်ကောင်းကောင်းလုပ်တယ်ဒါကြောင့်အသင်းတော်ကနေဘာလို့အထောက်ခံရတာလဲတဲ့ကျမအနေနဲ့တကယ်တမ်းတော့ဘာပြောရမှန်းမသိခဲ့ဘူးကျမကအကိုဝမ်ကိုမသိဘူးသူဘလို့ဆောင်ရွက်လေးရှိလဲဆိုတာလည်းမသိဘူးသူနာမည်ကအမကျန်းရဲ့စီရင်ထဲမှာပါတာကိုပဲကျမမှတ်မိတယ်နောက်တော့ထောက်ခံရတဲ့တခြားလူတချို့ရဲ့အပြုမှုတွေကိုခေါင်းဆောင်ကမေးတော့ကျမဘာမှမသိခဲ့ဘူးသူတို့ရဲ့နာမည်တွေတော့ကျမမသိဘူးအဲ့ဒါနဲ့ကျမဘာမှမသိပါဘူးသူတို့ကိုကျမမသိဘူးအမကျန်းဆုံးဖြတ်တာပါလို့ပြောလိုက်တယ်ကျမနဲ့ဘာမှမဆိုင်တဲ့လူမျိုးနေခဲ့တဲ့အပြင်ကျမအနေနဲ့ဝင်တော့မပါခဲ့ဘူးသူကျမကိုထပ်ပြီးကင်တွယ်ဖြေရှင်းတယ်အကိုဝမ်ကလောက်တာအဆင်ပြေနေပြီဖျားအိမ်တော်ရဲ့အလုပ်ကိုထိမ့်သိမ့်နေဆိုရင်ဘာကြောင့်အထောက်ခံရတာလဲမေးတယ်ကျမမှာစီမင်းလေးပါလိရှိရလားတဲ့အတင်းတော်ကောင်းဆောင်တွေကလူတွေကိုထုတ်ပယ်နေတာကိုဘာလို့မကြည့်ကြတာလဲဆိုပြီးမေးတယ်။ဘာလို့သူတို့လှုပ်ချင်တာမှတ်သမျှလှုပ်ခွင့်ပေးတာလဲတဲ့။မေးခွန်းနဲ့အမေးခံရပြီးတော့ကျမရဲ့မာကြောနေတဲ့နှလုံးသားနည်းနည်းနိုးကျလာတယ်။ကျမအဲ့ဒီ project အတွက်တာဝန်ရှိပါတယ်။
ဒါပေမဲ့ထုတ်ခံရတဲ့လူတွေနဲ့ပတ်သက်ပြီးကျမဘာမှမသိခဲ့ဘူး။ဒါကတာဝန်ယူတာလား။ကျမရဲ့ကြာရှုံးမှုကိုကျမအတိအမှတ်ပြုခဲ့ပါတယ်။ကျမကောင်းကောင်းမလုပ်ခဲ့ဘူးဆိုတာပေါ့။ပြီးတော့သူကကျမကိုထတ်လုပ်ဖို့ပြောတယ်။ကျမအချိန်တော်ကြာစိတ်မသက်မသာဖြစ်ခဲ့ရတယ်။ပြုပြင်ကိုင်းတွေဖြည့်ရှင်းခင်ရတာကဖျားသခင်စီရလာမယ်ကျမသိပါတယ်။ဒါပေမဲ့ကျမမှာဒီမကောင်းတဲ့ခံစားချက်ကြီးဖြစ်နေတော့မယ်။စိတ်ဆင်းရဲနေခဲ့ရတယ်။ကောင်းဆောင်ကမေးတဲ့အကြောင်းကိုကျမစဉ်းစားနေမိတယ်။ဘာလို့လူကောင်းတွေကိုထုတ်ပစ်တာလဲ။ဘသူကဖျားအိမ်တော်ကနေထုတ်ပယ်ပစ်တင်တာလဲ။မင်းမစီမျက်နှာရှိရလားဆိုတာ။အဲ့ဒီအရာတွေကကျမကောင်းထဲမှာပဲတင်ထက်နေတယ်။ကျမကိုကုတ်ကိုမေးလိုက်တယ်။ဘာလို့ဒီလောက်မှိုင်မဲတာကိုငါလုပ်ခဲ့မိတာလဲ။ငါစီမျက်နှာတွေကိုမသိတာလည်းမဟုတ်ဘူး။ဒါဆိုဘာလို့ဒီတရားလို့အမားမျိုးလုပ်ခဲ့တာလဲ။ဘာလို့ငါမစုံစမ်းခဲ့မိပါလိမ့်ပေါ့။ဒါနဲ့ပတ်သက်ပြီးရှုပ်ထွေးနေတုံးမှာအကိုဝမ်နဲ့တခြားသူတွေကိုစူးစမ်းမှုအဲ့ဒီအတင်းတော်ကောင်းဆောင်ကိုကျမရှာခဲ့တယ်။အရင်လိုအမားမျိုးထပ်မလုပ်မိအောင်ပေါ့။အတင်းတော်ကထုတ်ပယ်ဖို့စီးရင်မှပါတဲ့လူတွေအားလုံးကိုနှစ်နှစ်ဆက်ဆက်နဲ့ပြန်ဆန်းစစ်လိုက်တယ်။တိတ်မကြခင်မှာပဲအကိုဝမ်ပေါ်ညီကိုမောင်နှမတွေအကဲဖြတ်မှုတွေရတယ်။သူဟာသူ့တာဝန်ပေါ်အရန်ကောင်းတဲ့သဘောထားရှိပြီးတရားမျှတတဲ့စိတ်ရှိတယ်။ဖျားအိမ်တော်ရဲ့အလုပ်ကိုထိမ့်သိမ့်တယ်လို့ပြောထားတယ်။ထုတ်ပယ်ဖို့အတွက်စီးမင်းနေနဲ့သူမကြိုက်ဘူး။အဲ့ဒီလိုပုံစံပဲ။ကျမတို့တွေ့ရတော့စိတ်မကောင်းဖြစ်ပြီးတော်တော်နေမထိထိုင်မသာဖြစ်ခဲ့တယ်။ဖီးယားတခေကိုအမှန်တကယ်ယုံကြည်တဲ့သူတွေကိုကျမထုတ်ပယ်မိခဲ့ပြီပဲ။အမကျန်းဒါဟောက်ကင်တွေခဲ့ပြီမဲ့ကျမကခေါင်းဆောင်ပဲ။ဒါကြောင့်ကျမကတကယ်မူးလို့ပြုတ်မှုပြီးမကြည့်ချက်ခဲ့လို့ကျမတောင်းဝန်ပြက်ကွက်နေရမဟုတ်ဘူးလား။ဟုတ်တယ်။အဲ့ဒီနောက်မှာအကိုဝံကိုသူ့တောင်းဝန်ကျမတို့ပြန်ပေးခဲ့တယ်။ဒါနဲ့ပတ်သက်လို့ပြုတ်ပြင်ခံရပြီးကင်တွေဖြည့်ရှင်းခဲ့ရတာဟာအမတ်တေးလေးတစ်ခုကြောင့်မဟုတ်ပဲကိုကုတ်ကိုတကယ်စီကျင်သုံးသပ်ဖို့ဖြစ်တယ်ဆိုတာသိခဲ့တယ်။ကျမဖျားသခင်စီဆုတောင်းတယ်။အိုဖျားသခင်ညီကိုမောင်နှမတွေရဲ့တိုင်ကြားခံရတာအထက်ခေါင်းဆောင်တွေရဲ့ပြုပြင်ကြိုင်တွေဖြည့်ရှင်းခံရတာကိုရောရဲ့ဖြောက်မှတ်တဲ့တရားစီရင်ခြင်းဖြစ်ပြီးကျမတင်ယူတဲ့သင်ခန်းစာတစ်ခုဖြစ်ပါတယ်။ဒါပေမဲ့ဘယ်ရာဆိုတာကျမသေချာမသိပါဘူး။ကျမရဲ့ဖောက်ပြန်ပြက်စီးရဲ့စိတ်သဘောထားကိုတကယ်နားလည်ဖို့ကျေးဇူးပြုပြီးညံအလင်းပေးပါဆိုပြီးတော့အာမင်တရက်မှာကျမရဲ့အတွေ့အကြုံတွေကိုတခြားသင်းသားတွေကိုကျမမျှဝေခဲ့တယ်။ခေါင်းဆောင်ကကျမကိုခိုင်းထားတဲ့အသင်းတော်ပေါ်ကျမရဲ့အားရင်တွေအကုန်ထဲ့နေပြီးတခြားအသင်းတော်တွေကိုလစ်လူရှုနေတာကိုပြောပြလိုက်တယ်။ကျမဒါကိုပြောတော့ရင်တုံ့ပြန်သွားတယ်။ရှင်းလင်းတဲ့အလုပ်မှာဒီလိုကြီးမားတဲ့အမှားကိုလုပ်တာဟာကျမတာဝန်ပေါ်တတိမမူမီလိုက်တာတသက်မဟုတ်ပဲ။ကျမတာဝန်မှာမမှန်တဲ့ရည်ရွယ်ချက်ရှိနေတာကျမရဲ့ဂုဏ်သတင်းကိုပဲဂရုစိုက်နေတာပါ။ဒီနေရာမှာကျမရဲ့ဖောက်ပြန်ပျက်စီးတဲ့စိတ်သဘောထားပေါ်စပြီးနည်းနည်းသတိပြုမိလာတယ်။နောက်ပိုင်းမှာဖျားနှုတ်ကပတ်တော်ဖတ်တဲ့ဗီဒီယိုတစ်ခုကိုကျမတွေ့တယ်။အခုကြည့်ကြည့်ရအောင်။အနန္တတကုရှင်ဖျားသခင်ပြောသည်မှာအဆက်မရှိခြင်းထက်တာလွန်သည့်အန်တီခရစ်တူဤလူတဘာဝဆိုင်ရာနောက်ထပ်ဝိသေသလက္ခဏာတစ်ခုမှာထူးထူးခြားခြားတကုကောင်းဆန်ခြင်းနှင့်ယုံမာခြင်းဖြစ်ပေသည်။၎င်းတို့သည်ညီမြတကူကောင်းဆန်သည်။ပြီးလျှင်ဤတကူကောင်းဆန်ခြင်းဤဓာရိုက်အတိတ်ပဲဖွင့်ဆိုချက်မှာအဘယ်နည်း၎င်းတို့၏အကျိုးစီးပွားနှင့်သက်ဆိုင်သည့်မြည်သည့်အရာမဆို၎င်းတို့၏အာယုံဆိုင်ခြင်းကိုအပြည့်အဝရလေသည်။၎င်းတို့သည်ယင်းအတွက်ဒုက္ခခံလိမ့်မည်။အဖို့ခပေးဆက်လိမ့်မည်။ယင်း၌အာယုံနှင်မိုးနေလိမ့်မည်။ယင်း၌မိမိတို့ကိုယ်ကိုစက္ကပ်အနံထားလိမ့်မည်။ယင်းတို့နှင့်မသက်ဆိုင်သည့်မြည်သည့်အရာကိုမဆို၎င်းတို့ကလျှင့်လျူရှုပြီးသတိပြုမိမည်မဟုတ်ချေ။အခြားသူများကမိမိတို့သဘောရှိလှုပ်ဆောင်နိုင်သည်တစုံတဦးကသဘောထားကွဲစီခြင်းသို့မဟုတ်အနှောင့်အယှက်ဖြစ်စေခြင်းကို၎င်းတို့ဂရုမစိုက်ကြပေ။ပါဏတ်စွာဆိုရလျှင်၎င်းတို့သည်မိမိတို့၏ကိုယ်ပိုင်ကိစ္စကိုသာစိတ်ဝင်စားသည်တို့ရာတွင်ဤလူစားမျိုးသည်ယုံမာသည်ယွန်စရာကောင်းမည်စိတ်ပြည့်စရာကောင်းသည်ဟုဆိုလျှင်တာ၍မှန်ကန်ပြီးကြပေသည်၎င်းတို့ကိုတကူကောင်းဆံမည်ယုံမာသည်ဟုငါတို့သတ်မှတ်ကြသည်အန်တီခရစ်တို့လူတဘာဝဤတကူကောင်းဆံခြင်းနှင့်ယုံမာခြင်းတို့ကမြည်တို့သူဖာတာပေါ်လွင်သည်နည်းတစုံတစ်ခုသည်၎င်းတို့ဤဂုံအစဉ်အတန်းသို့မဟုတ်နာမည်ဂုံတည်နှို့နှင့်ပတ်သက်ပါကမြည်တို့လှုပ်ဆောင်ရမည်သို့မဟုတ်မြည်တို့ပြောဆိုရမည်ကို
၎င်းတို့အုံနောက်၆ခံစဉ်းစားသည်ဟိုဒီပြေးလွှာအလုရှုံနေခြင်းကိုမရက်တမဲဆင်းရဲဒုက္ခကိုဝမ်းမြောက်စွာခံယူလေသည်တို့ရာတွင်ဖျားအိမ်တော်ဤအလုံးနှင့်အခြေခံသဘောတရားတို့နှင့်ဆက်နွယ်ပါကစိုးရုပ်သောလူများကနှောက်ယှက်ပြီးဝင်ရောက်ဆွတ်ဖက်ကမကောင်းမှုမျိုးစုံကိုကျူးလွန်ပြီးအသင်းတော်၏အလုပ်ကိုပြင်းပြင်းထန်ထန်ထိခိုက်စေလျင်ပင်၎င်းတို့ကမတုံမလုံနှင့်အရေးမဆိုင်ပဲရှိမြဲရှိသည်မှာရင်းက၎င်းတို့နှင့်ညီသည့်အရာမျှမသက်ဆိုင်သည့်အလားပင်ဖြစ်လေသည်ပြီးလျှင်တစုံတဦးကဤအရာကိုသိရှိသွားပြီးရင်းကိုဖော်ထုတ်ပါကညီသည့်အရာကိုမျှမမြင်ခဲ့မိကြောင်း၎င်းတို့ပြောဆိုကမသိနားမလည်အောင်ဆောင်းလေသည်လူများက၎င်းတို့ကိုတိုင်ကြပြီး၎င်းတို့မြည်သူဖြစ်သည်ကိုဖော်ထုတ်သည့်အခါ၎င်းတို့ကထောင်းကနေဒေါသထွက်ကြသည်တုံ့ပြန်မှုနီးလန်းကိုဆွေးနွေးရန်အစည်းအဝေးများကိုဂမန်ကဒန်းပြုလုပ်ကျင်းပသည်၎င်းတို့၏နောက်ွယ်တွင်မြည်သူကလျှို့ဝှက်ကြံစီကြောင်းဂိုင်းကောင်းဆောင်မှမြည်သူဖြစ်ကြောင်းပါဝင်ပတ်သက်သည့်သူမှမြည်သူဖြစ်ကြောင်းစုံစမ်းစစ်ဆေးခြင်းများပြုလုပ်သည်၎င်းတို့သည်ရင်းဤအကြောင်းရင်းကိုမသိရမချင်းထိုကိစ္စကိုလုံးလုံးလျက်လျက်မဖြေရှင်းပြီးမချင်းအိမ်မီမဟုတ်ချင်းသို့မဟုတ်စားမီမဟုတ်ချင်းတခါတရံတွင်၎င်းတို့ကိုဆွဆွဲသူဤအပေါင်းပါများအလုံးကိုပါဖြိုဖျက်ပြီးသည့်အခါမှသာ၎င်းတို့ဝမ်းမြောက်နိုင်သည့်အခြေအနေမျိုးပင်ဖြစ်သည်ဤသည်မှာတကိုယ်ကောင်းဆန်ခြင်းနှင့်ရုံမာခြင်းတို့ဤတယုတ်တကံဖြစ်သည်မဟုတ်လော၎င်းတို့သည်အသင်းတော်အလုပ်ကိုလှုပ်ဆောင်နေခြင်းဖြစ်သလား၎င်းတို့သည်မိမိတို့၏အာဏာနှင့်ဂုံအဆင့်တန်းတို့အတွက်ပြုမူနေခြင်းတသက်တာဖြစ်သည်၎င်းတို့သည်မိမိတို့၏ကိုယ်ပိုင်လုပ်ငန်းကိုလှုပ်ဆောင်နေကြခြင်းဖြစ်သည်၎င်းတို့မြည်သည့်အလုပ်ကိုတာဝန်ယူဆောင်ရွက်ပါစေအန်တီခရစ်တဦးဖြစ်သည့်လူစားမျိုးသည်ဖျားအိမ်တော်၏အကျိုးစီးပွားကိုမြည်သည့်အခါမျှထဲ့အတွက်စဉ်းစားခြင်းမရှိပေ၎င်းတို့၏ကိုယ်ပိုင်အကျိုးစီးပွားများထိခိုက်ခြင်းရှိမည်မရှိမည်ကိုသာ၎င်းတို့စင်ကျင်တွေးတော်သည်၎င်းတို့ရှေ့တဲ့တဲ့တွင်ရှိသည့်လုပ်ငန်းဆောင်တာများကိုသာတွေးသည်ဖျားအိမ်တော်၏အလုံးနှင့်အသင်းတော်အလုံးသည်၎င်းတို့၏အချိန်ပိုတွင်၎င်းတို့လှုပ်ဆောင်သည့်အရာတစ်ခုသာဖြစ်ပြီးလှုပ်ဆောင်သည့်အရာတိုင်းအတွက်၎င်းတို့ကိုနှိုးဆော်ပေးဖို့လိုအပ်သည်၎င်းတို့ကိုယ်ပိုင်အကျိုးစီးပွားများကိုကာကွယ်ခြင်းသည်၎င်းတို့၏တကယ့်မွေးရာပါတာဝန်ဖြစ်သည်၎င်းတို့လှုပ်ဆောင်လိုသည့်အရာများသည်တကယ့်စီးပွားရေးလုပ်ငန်းဖြစ်၏၎င်းတို့အမြင်တွင်ဖျားအိမ်တော်ကစီစဉ်ပေးသည့်မြည်သည့်အရာမဆိုသို့မဟုတ်ဖျားသခင်ရွေးချယ်ထားသူများ၏အသက်ဝင်ရောက်မှုနှင့်ဆက်နွယ်သည့်မြည်သည့်အရာမဆိုသည်အရေးမပါပေအခြားလူများသည်မိမိတို့၏အလုံး၌မြည်သည့်အခက်ခဲများရှိပါစေ၎င်းတို့မည်သည့်ပြဿနာများကိုဖော်ထုတ်ပြီးဖြစ်ခါယင်းတို့ကိုတိုင်ကြားပြီးဖြစ်ပါစေ၎င်းတို့ဤစကားများညီမျှယိုသားစစ်မှန်ပါစေအန်တီခရစ်တို့သည်အရေးမထားကြပေ၎င်းတို့ပါဝင်ပတ်သက်ခြင်းမရှိပေဤအရာက၎င်းတို့နှင့်မြည်သောမျှမသက်ဆိုင်သည့်အလားပင်ဖြစ်သည်၎င်းတို့သည်အသင်းတော်၏ကိစ္စများကိုလုံးလုံးစိတ်မဝင်စားပေဤရေးကိစ္စများမြည်မြအဓိကကြပါစေစိတ်မဝင်စားပေပြဿနာက၎င်းတို့၏ရှေ့တဲ့တဲ့တွင်ရှိလျင်ပင်၎င်းတို့ကယင်းကိုအင်တင်တင်နှင့်ဝိကျေတန်းကြေသာဂိုင်တွယ်လေသည်အထက်ကဓာတ်ရိုက်ဂိုင်တွယ်ဖြည့်ရှင်းခြင်းကိုခံရပြီးပြဿနာကိုဖြည့်ရှင်းဖို့အမိန့်ပေးခံရသည့်အခါမှသာလျှင်၎င်းတို့ကတကယ့်အလုပ်အနည်းငယ်ကိုစောင့်ကြည့်အောင်ကြည့်လုပ်မည်ဖြစ်ပြီးအထက်ကမြင်ဖို့အတွက်တစ်ခုခုကိုပေးလိမ့်မည်မကြမီတွင်၎င်းတို့ကမိမိတို့၏ကိုယ်ပိုင်လုပ်ငန်းကိုဆက်လက်လုပ်ကင်ကြလိမ့်မည်အသင်းတော်၏အလုပ်အပေါ်ပို၍ကျေပြန့်သောအခြေအနေ၏အရေးပါသောအရာများအပေါ်၎င်းတို့စိတ်မဝင်စားဘဲသတိမမူမိကြပေ၎င်းတို့ရှာတွေ့သည့်ပြဿနာများကိုပင်၎င်းတို့လှစ်လျူရှုကြသည်မေးခံရသည့်အခါကွေ့လေကြောင်ပတ်လောက်ခါအလွန်မလိုလားမှုဖြစ်သာကင်တွယ်လေသည်ဤဒီမှာတကိုယ်ကောင်းဆန်ခြင်းနှင့်ရုပ်မာခြင်းတို့ဤတယုတ်တကံဖြစ်သည်မဟုတ်လောထို့အပြင်၎င်းတို့သည်မြည်သည့်တာဝန်ကိုထမ်းဆောင်နေပါစေ၎င်းတို့တွေးနိုင်သည့်အရာမှာထိုတာဝန်က
၎င်းတို့အပေါ်အများအမြင်ကိုမြင့်ပေးမည်ဟုမဟုတ်ကိုသာဖြစ်သည်ရင်းက၎င်းတို့၏နာမည်ကုန်တရင်ကိုမြင့်တင်ပေးနိုင်သည်၍၎င်းတို့ကရင်းကိုလှုပ်ဆောင်သည့်နီးအားတင်ယူဖို့ရင်းကိုဆောင်ရွက်ဖို့နီးလန်းကိုအကြံထုတ်ရာတွင်အုံနောက်၆ခန်းစဉ်းစားကြသည်ရင်းက၎င်းတို့အားထင်ပေါ်စေမည်ဟုမဟုတ်ကိုသာ၎င်းတို့ကယူဆိုင်သည်၎င်းတို့မြည်သည့်အရာကိုလှုပ်ဆောင်ပါစေသို့မဟုတ်တွေးတောပါစေ၎င်းတို့သည်မိမိတို့ကိုယ်ကိုအတွက်ကိုသာတွေးတောကြသည်အုပ်စုတဲတွင်၎င်းတို့ကမြည်သည့်တာဝန်ကိုလှုပ်ဆောင်နေပါစေမြည်သူကမြင်မှသည်သို့မဟုတ်နိုင်ကြသည်မြည်သူကနိုင်ပြီးမြည်သူကရှုံးသည်မြည်သူ၌ပို၍ကြီးမားသောနာမည်ကုန်တရင်ရှိသည်တို့နှင့်ပတ်သက်၍သာရှင်ပြိုင်ကြသည်လူမြည်မြက၎င်းတို့ကိုအထင်ကြီးသည်လူမြည်မြက၎င်းတို့ကိုနာခံသည်ပြီးလျင်၎င်းတို့၌နောက်လိုက်မြည်များရှိသည်တို့ကိုသာ၎င်းတို့ဂရုစိုက်ကြသည်၎င်းတို့သည်တမန်တရားကိုမြည်သည့်အခါမှမိတ္တဟာယမပြုပေသို့မဟုတ်တကယ်ပြဿနာများကိုမြည်သည့်အခါမှမဖြေရှင်းပေမိမိ၏တာဝန်ကိုထမ်းဆောင်သည့်အခါတွင်အခြေခံသဘောတရားအတိုင်းအမှုအရာများကိုညီတို့လှုပ်ဆောင်ရမည်အကြောင်း၎င်းတို့တစ္ဆာရှိခဲ့ခြင်းရှိမရှိ၎င်းတို့၏တာဝန်များကိုဖြည့်ဆည်းပြီးခြင်းရှိမရှိဆန့်သွေခဲ့ခြင်းရှိမရှိတို့ကိုညီသည့်အခါများမပြောပေ။ဖျားအိမ်တော်ကတောင်းဆိုသည့်အရာနှင့်ဖျားသခင်၏အလိုတော်သည်ညီသည့်အရာဖြစ်သည်တို့ကို၎င်းတို့တစက်မြအာယုံမဆိုင်ပေ။ဂုံစင်တန်းနှင့်ဩဇာတိတ်ကမ၎င်းတို့၏ကိုယ်ပိုင်ရည်မှန်းချက်များနှင့်လူအင်းဆန္ဒတို့ကိုဖြည့်ဆည်းဖို့တို့အတွက်သာ၎င်းတို့သည်စ조사အထုတ်ပြီးအမှုကိစ္စများကိုလှုပ်ဆောင်သည်ဤသည်မှာတကူကောင်းဆန်ခြင်းနှင့်ရုပ်မာခြင်းတို့ဤတယုတ်တကံဖြစ်သည်မဟုတ်လောဤသည်မှာ၎င်းတို့ဤစိတ်နှလုံးများသည်၎င်းတို့ဤကိုယ်ပိုင်ရည်မှန်းချက်များအလိုများနှင့်အတိတရားကင်းမဲ့သောတောင်းဆိုမှုများဖြင့်ပြည့်စံနေပုံကိုအပြည့်အဝဖော်ထုတ်လေသည်၎င်းတို့လှုပ်ဆောင်သည်များကို၎င်းတို့၏စိတ်နှလုံးများအတွင်တွင်၎င်းတို့၏ရည်မှန်းချက်များနှင့်အလိုများဖြင့်အုပ်ဆိုးထားသည်၎င်းတို့မြည်သည့်အရာကိုလှုပ်ဆောင်ပါစေအရင်းခံအကြောင်းနှင့်အစပြုမှတ်တို့မှ၎င်းတို့၏ကိုယ်ပိုင်ရည်မှန်းချက်များအလိုများနှင့်အတိတရားကင်းမဲ့သောတောင်းဆိုမှုများသာဖြစ်သည်ဤသည်မှာတကူကောင်းဆန်ခြင်းနှင့်ရုပ်မာခြင်းတို့၏တမယိုးကျတယုတ်တကံဖြစ်သည်အာမင်ဒါမှန်တစ်ခုကိုကင်ထားသလိုပဲကျမစိတ်နှလုံးအတွင်းထဲမှာဖုံးကွယ်ထားတဲ့ဒီဖောက်ပြန်ပျက်စီးမှုအားလုံးကိုပြနေတယ်ယုံမာတယ်ညစ်ပေတယ်စိတ်ပျက်စရာဖြစ်တယ်ဒါတွေအားလုံးကကျမတာဝန်မှာကျမပြသတဲ့အကြီးတန်းအရာတွေပဲရှင်လင်းရဲ့အလောက်ကာလအတွင်းမှာကျမကအလောက်ရှုပ်နေတဲ့ပုံပေါ်ခဲ့ပေမဲ့ကျမကကျမဒုက္ခခံရတဲ့အရာကိုရွေးချယ်နေတာပါကျမကဖျားဖြစ်စေချင်လို့မျိုးဝင်းဒိုးတစ်ခုထမ်းနေတာမဟုတ်ဘူးအထက်ခေါင်းဆောင်ကအဲ့ဒီအသင်းတော်တစ်ခုကတိုးတက်မှုအကြောင်းပုံမှန်မေးနေတယ်ဒါကြောင့်ကောင်းကောင်းမလုပ်နိုင်ရင်ကျမရဲ့ဝိညာဉ်ရင်ကျက်မှုကိုမြင်ပြီးယာတို့တိုးပေးတာကိုနောင်တရသွားမှာစိုးတယ်သူနဲ့ပတ်သက်လို့အမြင်ကောင်းအောင်ထိန်းထားပြီးကျမအလုံးမှာတကယ်ရလတ်တွေရအောင်လုပ်နိုင်တယ်လို့သူထင်အောင်လုပ်ချင်လို့အဲ့ဒီအသင်းတော်တစ်ခုပေါ်တော်တော်အာရုံစိုက်ထားခဲ့ပြီအသင်းတော်ခေါင်းဆောင်တွေနဲ့နောက်ဆက်တွဲအလုပ်တွေလုပ်ပြီးလန်းညုံယုံမကပဲအတင်းသားတွေကိုနားလဲအောင်ကိုယ်တိုင်စ조사ခဲ့တယ်။ "तू ကကျမကိုလုံနိုင်ကြိုင်နိုင်တယ်"လို့မြည်အောင်။ခေါင်းဆောင်အတွက်အမြန်ဆုံးရလက်ကောင်တွေကျမရချင်ခဲ့တယ်။ဒါပေမဲ့တခြားအတင်းတော်တွေရဲ့လုပ်ငန်းစဉ်တွေမှာကျမတိတ်မပါဝင်ခဲ့ဘူး။ပြီးတော့အဲ့ဒီလူစင်းကိုကျမမြင်တဲ့အခါမှာမေးခွန်းတစ်ခုမှမမေးခဲ့ဘူး။ "तू တို့ကဘသူတွေဆိုတာဘာကြောင့် तू ကထုတ်ပြချင်နေဆိုတာကျမမသိခဲ့ဘူး"ခေါင်းဆောင်တယောက်စီကနေမျောလင့်ထားတဲ့အခြေခံအကြဆုံးကြီးကြပ်မှုနဲ့တကားဆောင်ဖို့ကျမမလုံနိုင်ခဲ့ဘူးဖျားတခေကအန်တီခရစ်တီကိုတကူခေါင်းဆန်ယုံမာပြီးနမယ်နဲ့ဂုံတက်ပဲလုပ်တဲ့အတွက်ဖော်ထုတ်ပါတယ်သူတို့ကကြွားဝဖို့ခွင့်ရေးပေးတဲ့ဘာမှမဆိုလုံမာဖြစ်ပြီးသူတို့နမယ်နဲ့ဂုံတက်အကျိုးမဖြစ်တဲ့ဘေးရမဆိုလစ်လူရှုလိုက်မယ်သူတို့ကပိုကျဲပြန့်တဲ့ဖျားအိမ်တော်အလုပ်ကိုမစင်စားကြဘူးဖျားလိုတော်နဲ့တမတ်ချက်တွေကိုဂယူမဆိုင်ကြဘူးကျမတာဝန်မှာကျမရည်ရွယ်ချက်တွေနဲ့ပြုမှုတွေကိုကြည့်ရင်ကျမကအန်တီခရစ်တယောက်နဲ့ဘယ်လိုကွာခြားခဲ့လို့လဲဒါတွေအားလုံးကအတင်းတော့အလုပ်တွေပဲ
ดาเจ้าเบ้เต้นนอมาสู้ยังเชื่อเรื่องเล่ากับกองข้ามันไปยังพยายามไอ้หน่อยเล่ากูที่ใครมาเว้ดาเป็นแม่จะมาดาวใส่มาปูเกตุลูกยุ่งมาใส่เขียวเล่ากับบีบีลูกกองสาวพลูตเนี่ยบัวเมสุราตุลักแข็งพลูเล่ายาเมสุราไปเส้นซานีเกเร่จะมาเอ็นแม่เนี่ยคงเสียใจว่าไปชาวฟุนีเกล่ะบ้ากองสาวอายุใส่เด็กเปรอะจะกูมาสู้จะมาเอ็นอาทบุเนี่ยอายุใส่เท่าเขียว ตัวตัดแต่แม่มาขายในเพียร์ยามาสู้บ่อะไรมาท้าเกี่ยวจะมาพยาลูเราลงมาเท่าท้าเกี่ยวตัวตัวตัวกูเขาใส่ไม่เยอะมากเลยบ้าเลยจะมาเขาสาวจะมาเล่ากูมาจีเจ้าเขยจะมาเอาไก่ในเพียร์เชื่อมีมาเที่ยวเขยตัวเราดาวมาไก่สาหรี่ปีเปล่าหนีได้แค่ยองจีตัวเดียวจะมาเท่ากันเป็นมีมาเว้ดาวมาเขาเนี่ยเราแยบเชื่อปีจะมาละด้วยเล่ากูมาเล่าแต่มาเขาเนี่ยเขาสาวเชื่อตัวไหม จะมาขนาดไหนมาอ่านในดาวด้วยกันยาเลยเขาสองพี่เสกแคมีไอที่เอลูกอาลงหัวดาวอยู่ไหนนะฮะพี่อาตะเคียนสียาจีมาเรียนเดมูในยองจีอันนั้นมุพี่บาร์เลยจะมาไอเราซาดาวอยู่แก่ดงอ่ะพี่อาลูเราเท่าทาบีจะมาดาวพี่สีเมลุพี่อาเอาคดีไปแก่เลยดาวเป็นแม่เล็กด้วยมาเราจะมาพี่อาเลี้ยงยานี่แก่รับอ่ะจะมาอารมณ์โยเซนซามีเราตะเกียวนาเจมีกุกุกุอพี่สีเดลุขันซามีเลยเนี่ยยี่รุยาซาบีสีจ้าลาเลย อาจารย์ทุกคนสั่นในตัวกุกุกุมองที่มีบีพยายามใส่เพื่อสิเกบีลูกแขนซ้ายอะไรกุกุกุตีอยู่จริงเกบีตะเกียวน่าได้ยาบีเปล่าเลยจริงเกบาร์เลยอามะเชื่อรู้เปล่าไม่เอ็มไม่ตายอะพยายามรู้รู้เทตัวยาเมซ่าจะมาดาวมันเนี่ยไม่ได้คงเสียแน่กูและแค่บอกมีนตาสิเลยถ้าตะเกียวทุกคนสั่นเลยอามะน่าสงสารเราไปรู้เพี้ยนเกลเลยจะมาพยายามนึกแบบรอดไปพักเกล จะส่งตัวกาละกาวดีตมาเดียวเชจาวเนตมาเดียวเลยซาจังเปียวต่อเลยละกาวโนเป็นนายอันเนตตาละกาคงยาบุมีมีกูกูเทียบบอกคงได้สิบุจ้าวาบุลูมยากาละกาวเทียนจีสิบุมีมีตะกูยี่โจสิบว่าอยากสิบุเพียบีละกาวอีดาวงเทียนสามเจนดีพยาวนากันบุใส่จีนได้สิบุมหอบเป็นนั่นแม่กงตระเนี่ยโจมยากูอยากสิบุเพียบปากาละกาวอีไล่สามุตีเลี้ยงกันเจมสิบุ ตัวพี่เวพี่ยายอมูอัตเต้นหน่อยอัลลูพี่ยายไอหน่อยอัลลูเนี่ยปัตตาบากาละกาวโนดีอาหารได้คู่เพื่อตลอดละกาวโนดีอียามยาวตัวจะพกุญีไปตลอดละกาวโนดีอาหารได้เพื่อตีมาตีจ้าตลอดอียามยาวเลยตัวจะเอามาเล่าไปอัตเต้นหน่อยอัลลูกูเล่ายาวสามต่อเลยไม่มีด้วยพี่สีอุซานเนี่ยอุซาติกมากูไล่ซากาโกไปลงเงาเล่าสามปีโกไปอุซูเลยนายเงาลิวแพนดีตัวอาโลอีกาวสามโยอมูรอสามโยดีไม่มีด้วยดาวงกูแทนสามเนจิโล แล้วเขาโน้ตมาเล่าอารมณ์ดีพี่ยาไอ้หน่อยเล่ากูอัตุทับเพียงแซบเพียงสิกาน่าเสียบีที่ใครเสียดีโตโซเลียเฮียอันเนตตาลาบีเอเกพี่ยาเลียเอเซนแดนเนอซาติกมารูโกลูรูไลซาจิงอัจโจสมาอเบนีอูซาอียากาอยู่เช่นขยันตุมยาอีอัตวิญญาณเนี่ยพี่ยาอีนกบัตตอมยาอาซาต้าปงโนโกที่ใครดีแล้วเขาโน้ตมาดีอาน่าเล่าเนี่ยพับเพียงเพียงสีต่อสีตบอรามยาคาชาตีปงโกที่ใครดี พยาโกยองจีเจนัทและแม่โกเวนเจมาดาบีและมายาวสีดีเชนดีเวเจขยันตุมยาโกเพียเพียสีบีเพียสีสีดีพยาไอโนโลโกเบียเพียสีตันนี้ชูเพียเจน้ำเชเชนเนอแห่งดารุเพียสีดีและเขาโนดีดาวงโกอินีแลเพียแทนสังดีกาอียาวอันดีเกรตอุยแลจังโกชาวเชเพียมาตั้มมาในตลอดลูมยากาไม่มีโรยโกบันโจซีวามยาวไลซาเจเนปัตตาติปเจตนามาและเขาโนไลซาติปันในมียาดี ซาตานีเป็นนายมีเป็นพี่ดีเยโนดียกมาบีมาตียาดีเป็นนายมีเป็นพี่ดีลูมีอาดีอีโจซีวามยาวไลซาดีค่ะแล้วเขาโนดีซาตานีเดซาเวลาตะคุอเมตเมพเชลาดีแล้วเขาโนดีซาตานีตัวแรงเจ้าตะคุเพเชลาดีทบียนแล้วเขาโนดีซาตานีพี่ยาเอโนเนเต็นโนรุนัยแล้วเขาโนดีอพยพตะโบสาวตัวแกนาวปาวเวลสังจัดดีพี่ยาเอโนยอัลโล อาเตนอปงแม่อาเตตานเนี่ยยี่โกมโนว่ามียาอีปงแม่ไล่สามูรุอปอแล้วเขาโนยอาจูเตยามูดีที่ใครน้ำเชื่อสีบุพเชติแล้วเขาโนยอาจจะตบว่าสังดีอาจูเตยามูชีเบดีอาเมนเมเนโกเซนันด้วยเล่าเล่าด่าจะมากรายเล่าเงาซีแมนาหาเชกันอาเพียซาเตย์และบาซิโลพี่ยาไอโนเล่ากูน้ำเชื่อเพียสีดาพี่ยาลูรอบีมียาวอยู่ด้าซีนีเรสุราพี่ยานักบัตรอริยาพี่เกเร จะมาอภิมุริโอเซนเจเนค่ะพี่ยาหาจะมาอภิมุริเอเนตาราวพอเท่าเคราบ้าเราสองตัวกาลามาพี่ยาตะกี้อ่ะก้าวตัวสู้ชิมยันบีมาก้าวตัวพี่แจงแค่นี้บาร์เลย
อาเต้นเอาเชนเล่นางาพยาไอโน่ยงตัวเองเวลาจ่าเรียนไม่ยงจิตุรีเน่มาเก้ามูปิวตุรีอพยันทบเยปูบ้าตุรัวพยาตะเขียวอแมนเกมไม่ยงจิวแต่มาเดียวอแมนเกมไม่ไล่สาวตุรัวดาวเวงก็เก้ามาเล่าบุดาเจ้าอาเต้นเอามาตุรัวเนี่ยพยาโน่ก็แบบโดนเนี่ยอาเต้วยยามูอปอญีโกมอนมาเรียดด้วยจังมาตุรัวเวนดาซีนีมาเวพยาไอโน่ยังลูกน่าเชื่อใจมาเก้ามูเราเล่าไหนเนี่ย เชนลี่เอลูกาเต้นหัวเต้นเชนตัวสีบูบ้าแต่มาเดียวไล่สาบุเก้าโมเนปาวันจิ๋วอแมริกายงจิตุริโอเป้บูบ้าแต่มาตัวว่าแต่มาเดียวมีอันเต็มอยู่ในบียงจิเจนและจังมันปอยออกมาพยายามแต่มาเดียวไล่สาบีตู้ตัวกุกกุกต้องแข่งจิตุริโอแกเต็มไปไหมพยายามไอโน่ทุบเอาวิญญาณตุริซาเตนัตตาใส่ไปไหมก้าวจิโรจิตุริการอพอทุกขยามีเพชรขยามเลยแต่พยายามเข้ามาเชื่อไหมเข้าใจ เชนลี่เอลูกาเต้นหน่อยดูดิโอสั่นเจนซีเมียนหน่อยเนี่ยพยายามตะเคียนเข้ามาได้สิตบอดาวตะเคียนพยาตาบาร์เลยจะมาก็จะมาดาวมาพยายามรู้ดูมาเท่าท่าเก๋ไปจะมาหน้าเมย์ในกองเสด็จเอากาเกวบุอเมียนเส้นซานีเกล่ะเอริโลนี่เนี่ยจะมาเอากุญแจมาพิเศษเลยเอลูกบอกมาจะมาป้อสาบิอุปยาขับอยู่เกล่ะเดี๋ยวมีอะไรพยายามไอ้หน่อยเอลูกโก้เทนเตมิตัวดาวงูพิเศษเลยดูดิโอพ่อพ่อจะได้เนี่ยพยายามพิเศษเกล่ะถ้าพลูโลโก้ดาวงูท่านสาวห
ဖျားသခင်ကိုတောင်းဝန်မတိတတ်ခဲ့ဘူးအမကျောင်းသူ့စိတ်ကူးပေါက်တလို့လူတွေကိုထုတ်ပြခွင့်ပေးခဲ့တယ်အတင်းတော်မှာမကောင်းမှုပြုသူတချို့ထားပြီးတော့သူတို့တောင်းဝန်မှာစိတ်နဲ့ထားပြီးဖျားအိမ်တော်ရဲ့လက်ကိုထိမ့်သိမ့်နဲ့ဖျားသခင်ရွေးချယ်ထားသူတချို့ထုတ်ပြတယ်ဂျမားအစာတန်ရဲ့လက်ပါစီနေနဲ့အစီခံနေပြီးဖျားအိမ်တော်နောက်ဆက်နေတာမဟုတ်ဘူးလားလူတွေကိုနင့်နာအောင်လုပ်နေရမှာမဟုတ်
ดาวตัวเบาๆเลยดอกจะมาซาเตียพ่อเปลี่ยนเปลี่ยนซีซีรักแค่ยาไปลูดานี่เราไม่ดูวูสุรามีเกียร์เลยยี่กูมองมาเลยด้วยพี่ยาเอซีขันเจ้าด้วยจะมาหนีเนี่ยดาวมันไม่อยู่แก้วพี่ยาตะเคียนด้วยตัดติดขนาดยาวข้างสองเพื่อจะมาดาวมันกูไปลูเล่าอย่างแม่สุราด้วยมันหนีแก้วจะมาใส่ในลงเนี่ยมาจะมาพี่ยาตะเคียนพี่ยาไอ้หนอนเนี่ยยี่กูมองมาเรียโจซีบ่าวเทมเส้นซาแก้ว กูปู่มีเงาของข้าวสารเท่าแค่หมูย่างปลุกเราอย่างแม่สุราด้วยนี่แกเลยดีสักสักอย่าอยู่จะเนี่ยเรามาจะมาตุ้มยาเรียชิโมนะพี่อาเสียสุชิมีหนาวโลจิงแกเลยถ้าเอเชียไม่ใช่ทำหอบุล่ะจะมาเด็กเกี่ยวดูกูเอาแสบีสักสักอย่าพี่จะรู้เราว่ากูอุดรกูเราเดชสุรามีแกว่าเลยพี่อาตะเคียนพี่เอามาไปแต่งเช่นเนี่ยจะมารู้สิ่งในโลกนี้เร็วมีเนี่ยประตูมาตัวอยู่โลกโลไม่ยาว ยาวสาวโมโจ้ใจยงในรถจะมาจับมือกุลว่าพยังเล่นลมยาเบาจะมาเส้นนั่งลงจะมาดาวบอกอันนั้นท่ามาเพียบีในสามหัวอามกัวเบาไอ้ที่โลยามีว่าลูดิโอขนาดเราอายุเล่าไหนไปไหมอันนี้เนี่ยมีพอทุกขยามาไปจะมาพยายามใช้มาอยู่ตาได้เส้นนั่งลงชีบีแต่มาเดียวมาไล่สายไอ้ที่จะชงแกได้ยาวสาวเขาสาวในเนี่ยอันนี้คริติลูกเว็บพยายามพอทุกเพชรดาวขยามาเฮ้ยเด้ดาวตัวเบาเลยดอก จะมาพิพิธการเรียนเพื่อเชิญขยันนะฮะเป็นเล่าอัจฉริยะเกิดเลสุราพยาบาลเลยจะมากันในเมนเนโกเซนแต่หน้ากูไล่ไปแอนตี้คริสแลนด์เจ้าเช่านี่เกล้าบ้าพยาตะเคียนจะมาเอาพิพิธเจนพอเราจะไม่ชีเวเนต้าเอาลงมาทบปองมาไม่หอบอ่ะมาเอาแล้วได้ได้ชาววิพยาสมเพียดดักขยันมาจะมาเอเชียนตะกูเกาเซนยกมาบีจะมาโกดาวมาพยาบอสมันมูไม่ชีเป็นเมพยาจะมาเอาเกตินเจเน ถ้าเจ้าตุ้มยาเรียจีจะมูในกองสองเย่ซื้อซีมูเรียดเส้นจะมาเย็บจะมามูอยู่ตุ้มเพื่อนยากเหตุเลยถ้าจะมาเอากุกุกุสินเจนเซบีน้องได้ยาบีเปียงเล็บบวกคุยเป้เกตเลยที่ด้วยอ่ะจะมาเอาน้องได้เลยกุกุกุอพยพเดมูเรียในพี่สี่แกบีพยาตะเคียนบอกอจุ้ยเดินตะลุแค่สายยาบีเจสุดเองเงี้ยบาร์เลยจะมาติดใส่สุดดาวเงี้ยพยาตะเคียนจะมาพับยามเปียสีจีอาเปียนถามมีกุโรอโลมาเท่าท้าเบา พยาเอ็นดอยเอลโก้จะมาเน่าแช่เคมีเลยกูรู้จีเน่สีบุอคุว่าสาบีแต่แกเน่าได้ยาบีจะมาเตาออกมาแต่มาเดียวแล้วด้วยเราสองจะมาได้โซบีดอกอเมนอเมนเอรีเน่าจะมาวันพิเรชัยมาดีพยาโนกว่าดอริโอพัดเลยแต่มาเดียวแล้วด้วยเราสองนายดูมีอะไรอ่ะมูยามยาเราเฉยหน่วยพยาอีซีเซจิงกุลและขนาดจัดดีแต่ดีพยาอีซีเซจิงกุลและขนาดต่อขาตีเส้นนั่งลงที่อเมนแมงยาดี เต็นที่ชาตุมยามีนสิยันตรวจตาเล่าสามีพยาอีซีเซจิงกุลและมะแขมบางะเต็นอีเซนนั่งลงเดนักพยาตะเกงสีเดดล้อ
ทั่วตัวลูมีอาม่าพยายามตะเคียงก็เจ้าโยเจมิชิจ้าจีตีอโจดว่าตาเซมเล่าสาวเนี่ยตีกูไปอโจซีว่าอเซนเทตัวมันเซนซานเนี่ยตีกูไปอเซนแดนตีขาตัวมะฮุกคงตัดดีหัวมันเซนซานเนี่ยลุยอโจซีว่ามีอาวุธเทตัวมันเซนซานเนี่ยแต่ดีปัจจุบันอุซาพยายามไอ้หน่อยอโจซีว่ามีอาวุธเซนซานยามีเพียบีเย็นโอโกตีอุซาปิจับพิเศษยามีแต่ดีพยายามลุโรกอเยชาเต็มบี ตีดาวันกูพิเศษยาเรนตีมันเส้นเจมูชิกะตีมันชิกะตีแต่สาชีพิจิชิมันชิโรกูซาสินซาตันดีอียามยาโกตีเทตุนเส้นซาหยามีแล้วจากนั้นเส้นซาพิชาร์ล็อปปีเลียนตีดาวันกูแทนสังยาเรนเรกูเลมีตีเอเยเชนยาพิงาอัดเรื่องในบาบากาตีอัตมวยมูอัลเลอร์เดมจวนเจมากาตีอัลเลอร์ในอัมมาเวียนพิจนาสามยาชีกาวชินายบียาเลมยาเลกาวเจมากาวบีมีตัวต่อตีดีอัลเลอร์ส่งอัดเท้าเคเลมีตีเลอร์ส่งโนอียามยาในตีดูกูกาวสันโนซิสันอียามยาเนตีอัจจูกูเส้นซาเจมับยูตะ
ထိုတို့ဖြင့်၎င်းတို့သည်တည်တည်ခံကြပြီးဖြစ်သည်လူအချို့သည်ဖျားသခင်ကိုယုံကြည်တော်လဲတမန်တရားမလိုက်စားပေ၎င်းတို့သည်တွေးသားဆန္ဒနှင့်ဆိုင်သောတရားမှုများကိုအစဉ်ဖက်တွေ့ရင်မိမိတို့၏တကူကောင်းဆန်သောဆန္ဒများဟုသာအမြဲဖြည့်စင်ရင်ဇာတိပကတိအပြင်အမြဲအသက်ရှင်ကြသည် ထို့သောလူများသည်ဖျားသခင်ကိုနှစ်ပေါင်းမြည်မြယုံကြည်ပါစေ။တမန်တရား၏လက်တွေ့အရှိတရားကိုလကောင်းတို့မြည်သည့်အခါမျှဝေရောက်မည်မဟုတ်ပေ။ဤသည်မှာဖျားသခင်ကိုဂုဏ်တရေညှိုးစေခြင်း၏အမှတ်သာဖြစ်၏။အာမင်။အာမင်။ဂျေဇုတော်ပါပဲ။ကျမတို့တာဝန်ဘလို့လုပ်ရမယ်ဆိုတာဖျားနှုတ်ကပတ်တော်ကြီးပြတာရှင်းပါတယ်။ဟုတ်တယ်။တမန်တရားကိုလက်တွေ့လှုပ်ဆောင်လို့ရှိတဲ့တကယ်ယုံကြည်သူတွေကဖျားရဲ
ိုလိုက်ဖို့မကြိုးစားကြပဲဖះအိမ်တော်ရဲ့အလုပ်ကိုဦးစားပေးတယ်။အိမ်တော်ရဲ့အကျိုးစီးပွားကိုကာကွယ်ပြီးဖះရဲ့စေခိုင်းချက်ပေါ်သူတို့ကိုသူတို့ဆက်ကတ်တယ်။ဒါဖန်ဆင်းခံတယောက်လုံးတဲ့အရာပါ။တာဝန်မှာတန်ရှင်းသောအဝိညာဉ်တော်အလုပ်ဖះလမ်းပြမှုနဲ့ကောင်းချီးရဖို့ဒါတခုတည်းသောနိလမ်းပဲ။အာမင်။အာမင်။ကျမဟာဆိုးရုပ်တဲ့တဘာဝနဲ့ရှင်းတန်နေခဲ့တယ်။နမယ်နဲ့ဂုံအစင်တန်းနောက်လိုက်တယ်။ဖះအိမ်တော်ရဲ့အလုပ်ကိုနှောက်ရက်တယ်။အစွန်ထင်းဖြစ်စေပြီးဖះပေါ်အကျွေးတင်ခဲ့တယ်။ကျမရဲ့ကိုကြိုးအတွက်နမယ်နဲ့ဂုံအစင်တန်းကိုရှာဖွေတာဟာဘလောက်တကူကောင်းဆန်နေဆိုတာကျမဟာဖះကိုစန့်ကျင်တဲ့အန်တီခရစ်ရဲ့လမ်းကြောင်းပေါ်မှာဆိုတာမြင်ခဲ့ပါတယ်။လိုက်စားခြင်းနဲ့ပတ်သက်လို့ကျမရဲ့လွယ်မှနေတဲ့အမြင်ကိုပြောင်းပြီးဖះရှိမှဖြူစင်ရိုးသားတဲ့နှလုံးသားနဲ့နေဖို့အမှန်တကယ်ဆန္ဒရှိခဲ့ပါတယ်။အထက်ကောင်းဆောင်တွေကကျမကိုဘလို့ထင်ပါစီသူများတွေကဘလို့မြင်ပါစီကျမလုံးနိုင်တာမှန်သမျှအစွမ်းကုန်လုပ်ပြီးကျမတာဝန်ကိုအလေးနဲ့လုပ်ဖို့အစဉ်သစ်ဖြစ်နေခဲ့တယ်။အာမင်ကျေးဇူးတော်ပဲ။အဲဒီကစပြီးကျမတာဝန်မှာဘာ project ဖြစ်ပါစီဘယ်အသင်းတော်ဖြစ်ပါစီကျမတာဝန်တွေကိုဖြည့်ဆည်းပြီးစီမင်းကိုလိုက်နာဖို့အလုပ်လုပ်တယ်။ဘယ် project ကကျမအတွက်အမြင်ကောင်းစေမဲဆိုတာတွက်ချက်ဖို့ခေါင်းဆောင်ရဲ့ချီးမွမ်းတာကိုရဖို့မလုပ်ဘူး။ကျမတာဝန်မှာအများကြီးပို့ပြီးစိတ်အေးချမ်းတယ်လို့ဖောက်ပြန်ပျက်စီးခြင်းကိုကျမထုတ်ပေါ်ပြတဲ့အချိန်ဒီမှာတတိရှိရှိနဲ့စွန့်ပစ်နိုင်တယ်။သိပ်မကြသေးခင်တော့ရေလောင်းပေးတဲ့အလုပ်ပေါ်ပြန်အာရုံစိုက်ပြီးတခြားအလုပ်တွေပေါ်အချိန်လျှော့လုပ်ဖို့ခေါင်းဆောင်ကခိုင်းနေ။တနေ့မှရေလောင်းပေးတဲ့အလုပ်မှာဘလို့ကောင်းကောင်းကြိုက်တွေ့ရမယ်ဆိုတာတွေးနေတော့တယောက်ကတင်းတော်ပြဿနာတချို့ပြောပြတာကျမကြားလိုက်တယ်။ကျမဘာလို့မှမသိဖြစ်သွားတယ်။ငါအဲ့ဒါကိုစူးစမ်းပြီးတာဝန်ယူဖြေရှင်းတယ်လား။ပြတနာကနားလေဖို့အတွက်အချိန်တော့နည်းနည်းလိုမဲလို့ကျမထင်တယ်။ဒါဆိုရင်အဲ့ဒီမှာငါအချိန်ကုန်ရေလောင်းပေးတဲ့အလုပ်ကိုလစ်လူရှုသလိုဖြစ်မလားပေါ့။ခေါင်းဆောင်ကငါ့ကိုအဲ့ဒီအပေါ်မှာအာရုံစိုက်စေချင်တာ။ဒါဆိုအဲ့ရနဲ့ပတ်သက်လို့အတော်ကြာတိုးတက်မှုမရှိရင်ငါအရေးချင်းမရှိတဲ့ပုံပေါ်နေမလားပေါ့။အဲ့ဒီအတင်းတော်မှာကိစ္စတွေကိုကင်တွယ်ဖို့တခြားတယောက်ကိုလှုပ်ဖို့ကျမစဉ်းစားတယ်။အဲ့ဒီအတွေ့ပေါ်လာတဲ့အခိုက်အတန့်မှာကျမနေမတိတိုင်မတိခံစားခဲ့ရတယ်။အားလုံးကအတင်းတော်အလုပ်ဖြစ်ပြီးကျမရဲ့တာဝန်နေပဲ။ဒါကြောင့်ခေါင်းဆောင်စီစဉ်တာကိုပဲလုပ်ပြီးတခြားလုပ်တွေကိုအလေးမထားရင်အန်တီခရစ်လိုအယောင်ဆောင်ခေါင်းဆောင်တယောက်လိုနာမည်နဲ့ဂုံအစင်တန်းကိုရှာတာမဟုတ်ဘူးလားအဲ့ဒါနဲ့ကိစ္စတွေကိုစူးစမ်းဖို့အတွက်အခြေအနေကိုကောင်းကောင်းသိရတဲ့သူတယောက်ကိုရှာလိုက်တယ်အဲ့ဒီလိုအားထုတ်ရင်းနဲ့ဖះရဲ့လမ်းပြမှုကိုကျမမြင်ခဲ့ရတယ်
ไอ้ที่อันเดนอริยาพิจารณาเรียจะมาจ้าราแทบไม่ยายปูโซนี่เอาด้วยลายยาเลยเกย์ซาเรียเพียเชโวจะชาข้าวสาวเดียวเนี่ยจะมาตัวอะไรเด้อนาวเชียเพียซีเดมีโยจีดูจะโชว์ทบเย็นไหลปีดาวมันตีแทบเชียปีจะแก่โลโก้เชิงโตจะมาโลเดย์ยาวสาวข้าวสาวจะโชว์ทบเป็นไหลเด้อ ไอ้ที่เอาเชื่อไปเดี๋ยวมาเก้ามือพิวตุรีอันเดนโนกันนี่เพี้ยช้าแข็งยาเราไม่ยาเราอันเดนโนอันเดตามไม่ชอบทุยเราอู้สุราตียาเราจะมาตัวตัวพิวมีเองเจสุรอบาเบอะคูนั่นเมเน่กงเซนแต่หน้ากูมันไล่เมจะมาดาวงูเล่ด้วยจะจ้าเล่าไหนมีพยายามเอตยาสิ่งยิบเด่นสูงมาเจ้าพิวเพียงการด้วยเพี้ยชินชินโนจังมาอาเมพยายามเอเกเดียนเจียวเจสุดเด่นเนอาเมเจสุรอบาเบโชว์ตาเนี่ยนั่นเล่าหน้าเนี่ยเล่าเล่ามาพยายามเอเก้าจีเบจิแ